မာနေယံဝုပြုခြင်းယနေ့ကျွန်တော်ဝိတ္တတာအောက်ကုလရှိရဲ့နာဟောင်းအားပြုပြင်ပါတင်းရဲ့မျိုးနွယ်သည်ရှေးပြုပြက်ရာတို့ကိုပြုပြင်ကြလိမ့်မည်ရှေးကာလ၌တည်ဖို့သောတိုက်မြင့်များအပေါ်မှာထပ်ဆင့်၍တည်ဆောက်ကြလိမ့်မည်တင်းဒီလဲပြုပြက်သောမြို့ရိုးကိုပြုပြင်သောသူလူနေရာလမ်းများကိုပြင်ဆင်သောသူဟု၍တမုတ်ချင်းကိုခံရလိမ့်မည်ဟေရှာယကျမ်းအခန်းကြီး58အငယ်12ဤစာပိတ်တွင်ဖော်ပြထားသောလုပ်ငန်းများမှာဖျား၏လူများလုပ်ဆောင်ရန်ဖျားရှင်အလိုရှိတော်မူ၍ခန့်အပ်ထားတော်မူပါသည်ပြည့်ညတ်တော်အားလူသိစေရန်၎င်းဖော်ပြထားခြင်းအားပြန်လည်ပြုပြင်ရန်လူသားများနှင့်ရောနှောနေထိုင်ရမည်ဖြစ်ပါသည်ဖျားရှင်အားအမြင့်ဆုံးအတိုင်းအတာဖြင့်ချက်ချင်းမတန့်ရှင်သောခြေများမှအနှင်းခြေဖြတ်ထားသောသူ၏အထင်အမှတ်အားချင်းမြောက်ခြင်းကြာဆုံးလေပြီးသောလူသားများအားကြည့်နာတဲ့ချင်းစတီတို့အားဆောင်ရွက်ရပါမည်မိမိကိုယ်ကိုချစ်သည်နည်းတူကိုယ်နည်းဆက်သူအားချစ်ရပါမည်ဤလုပ်ငန်းအားမဖြစ်မနေလုပ်ဆောင်ရပါမည်ဘေးဒုက္ခရောက်နေသူများအားမေတ္တာပြသခြင်းသည်တမန်တရား၏တကူဖြစ်လေ၏ကဘာအရောက်အမှုတော်ထမ်းဆောင်ရန်ဖျားရှင်သည်လူသားများအားမိမိနာမတော်အားဖြင့်စေလွှတ်တော်မူ၏ခရစ်တော်နှင့်လက်တွဲလုပ်ဆောင်ရက်ပျက်စီးလူသူများအားသူမြတ်တာနှင့်ဂရုဏာကိုပြသရပါမည်။ဖျားသည်လှူသားထောင်ချီခေါ်ယူနေတော်လဲ။ဟိုဒီထက်ထက်ခါခါသွား၍ဟောပြောနေခြင်းမဟုတ်ပဲဂရုဏာတရင်စကားမကြားဘူးသေးသူများထံအရောက်သွားကသတိပေးပြောကြရန်အလိုရှိတော်မူပါသည်။ဝိညာဉ်များအားစေတနာစိတ်ထား၍လှူဆောင်ပါ။စေကုသလုံငါများလှူဆောင်ပါ။ထို့သူပြုတ်လင်လူထု၏စိတ်နှလုံးကိုဆွဲဆောင်နိုင်ပါလိမ့်မည်။တမန်တရားအတွက်လမ်းပွင့်စေပါလိမ့်မည်ခန္ဓာကိုယ်အားတက်တာစေခြင်းဖြင့်ဝိညာဉ်ရေလိုအပ်ချက်တို့ကိုဖြည့်စေပေးနိုင်ပါလိမ့်မည်ဧဝံဂေလိတရားတော်အားသက်ရှင်ကျင့်သုံးခြင်းဖြင့်ဖျား၏တကူတော်ပါရှိလာ၍ကိုယ်တော်သည်အောင်မြင်ခြင်းပေးတော်မူပါလိမ့်မည်ခန္ဓာကိုယ်အားခရစ်တော်နှင့်တူခြင်းဝိညာဉ်များအတွက်ခရစ်တော်ကဲ့သို့လှူဆောင်ပေးခြင်းသည်စစ်မှန်သောဧဝံဂေလိဖြစ်သည်